သမီးသွားလေးလည်းရှိတယ်ရက်ွက်လည်းရှိတယ်အိမ်တော်လည်းဝင်ပြီးသားအေးလည်းတွေ့ရတယ်အေးတွေ့ရတယ်အေးအားတော့ဘောကပတ်ဆိုင်အတွက်ပြည့်တယ်အေးလွယ်နေတာပါလုံးလိုက်ဒါမင်းကိုကတော့လည်းသူ့ရဲ့အောက်ကန်ဟုတ်သူ့ရဲ့အောက်ကန်တွေလည်းရှိနေပါတယ်သူရဲ့အဲ့ဒါကိုဗျာတော့စုံနေတာဗျာကဲသူပဲလူနေဖို့ဝေးထားတာဟုတ်လားတောင်းပါဒီနေ့ညကတော့နိုင်ငံသားကြီးတော့ဟာဒီကမှရဲနေတာအဲ့ဒါဘာလို့လဲအောက်ပတ်ဆိုင်ပဲလို့လားလို့အဲ့တော့စုံနေတာလို့ဟိုကိုယ်အဲ့နိုင်ငံသားပါရောအဲ့ဘာတော့တော့ဗျာကဲနောက်တော့အတူတူပဲလူလည်းပဲအဲ့ကလည်းတော့နည်းနည်းလေးဘလောက်တော့ဖြစ်တယ်နံပါတ်တော့ယူရတယ်သူ့ဒီဒီမိုက်တော့မှအပုံနဲ့နံပါတ်ယူရတယ်ပါကျောင်းသားလို့လာလို့ပြောရင်အားကြိုက်တာလေပါဟာ